မင်္ဂလာပါခင်ဗျာဒါတော့ကြောက်စင်မြို့မှာပြင်ဦးလင်တို့အိမ်ပြောင်းရင်ရှိလေးပြုလုပ်ပြီးတော့မှတ်တမ်းလေးဖြစ်ပါတယ်ခင်ဗျာမန္တလေးရန်ကုန်နေပြည်တော်ပြင်ဦးလင်မြို့ကြီးများကိုအခြေပြုအိမ်ပြောင်းတရားဖို့အလေပတ်ကုန်တင်ကုန်ချဖို့အတွက်ကားများသုံးဖို့အတွက်လွယ်လာဆိုတော့ကျွန်တော်တို့ရဲ့ KTD Car Rental Service ကိုဆက်သွယ်ကားများသုံးမိနိုင်ပါတယ်ဗျာဆက်သွယ်လို့ရမယ့်ဖုန်းနံပါတ်တွေကတော့399893လုံး4339နဲ့39943199တို့ဆက်သွယ်ကားများသုံးမိနိုင်ပါတယ်ဗျာဒီကြီးမင်းများကိုအမြဲတစေစိတ်ချမ်းသာမှုအပြည့်အဝနဲ့ဝန်ဆောင်မှုအပြည့်အဝပေးတာ KTD ပါကားသုံးပြီးပေးကြပါတော့ဒီကားစုဝင်များအားလုံးချမ်းသာကိုစိတ်ရဲကြပါလိမ့်ခင်ဗျာဒါတော့60မြို့ကနေပြီးတော့ပြင်ဦးလင်မြို့တို့အိမ်ပြောင်းပြုလုပ်ပြီးတော့မှတ်တမ်းလေးဖြစ်ပါတယ်ခင်ဗျာအိမ်ပြောင်းဖျားဘူးလဲပတ်ကုန်တင်ကုန်ချဖို့အတွက်ကားသုံးပြီးဖို့လိုရင်ဆက်သွယ်လိုက်ပါ KTD